ဟုတ်ကဲ့ဒီကဘာမျိုးကြီးချက်ပြီးတော့ကြည့်ကြပြီးတော့စက်တော်မျိုးဆိုရကျွန်တော်ခေါ်တယ်ပြောတော့ကြည့်ရခြင်းဝစီတမတဲ့ like ကြည့်ခြင်းဝစီတမနာဟုတ်ကဲ့ဘာသာပတ်ယူအားမရှိလို့ပဲထင်မျိုးမှ feel ကိုမထင်ခဲ့ဘူးတော့သူမဖြစ်ဘူးသူပရိအားတရားတွင်းပြီးတော့ဆက်ပြန်တို့ကြည့်လိုက်တဲ့ခါမှလည်းပရိအားလုံးစီအားလုံးကတက်ပလာဟုတ်ဒီရတဲ့ပန်းစုံပိတ်ပါရပြ။ဘာလို့လဲ။သူကကဲနေမှာရှိရစီအကုန်ပြည့်တိလေးပါဦး။၃လိုက်ရွတ်။အဲတော့စီရာဒီမှာအသေးလေးပါပြီးတော့မှပိတ်ရပေါ်ပြီပါ။ကျွန်တော်ပြီးဆိုင်ကြပါစီယူထေစီထေတစ်ခါလည်းအပြေးထေပါအပြေးထေပြီးပါဆိုရှင်စေ။ကိုဘောတလောက်ကုန်းတလောက်ဒီမှာပြင်းပြင်းပြေးပြီပါ။ဒီပြစ်တင်တာတကယ်တိုင်းရဲမှာဂျိုးတယ်ဒီတိုင်းရဲမှာဂျိုးတယ်ပြီးခုလိုမျိုးပြဿနာမျိုးဖြစ်နိုင်ပါတယ်